အနေနဲ့ခဏလေးတခြားမှာဟိုဦးလေးတယောက်ရှိတယ်ငါအဲ့ဦးလေးကိုငါတိတ်ကြိုက်တာအဲ့ဒီမှာမှာမှာစီဝဲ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 ခွေးစီအာရောကဲအားလုံးပဲမင်္ဂလာပါအဲဒီနေ့တော့ကျွန်တော်မနေ့ကပြောထားတဲ့အတိုင်းပေါ့နော်ကျွန်တော်တီရှပ်လေးတွေ give away ပေးမယ်ဆိုတာမပေးသေးပါဘူးဘာလို့ကျွန်တော် YouTube မှာမပေးသေးပါဘူးဘာလို့လဲဆိုတော့ကျွန်တော်လူမစုံမှာဆိုလို့ကျွန်တော်ခဏလေးစောင့်လိုက်အောင်ပဲအဲဘလော့တောင်မန်းကြပြီလေဆိုတော့ LOL by BANY ရဟုတ်လားဟုတ်လားဟမ်ဟုတ်လားကျွန်တော်ရှာတာမှန်လားမသိဘူးကျွန်တော်ရှာတာမှန်လားမသိဘူးဟိုအဒီမှာမနေ့ကမနေ့ကဗီဒီယိုအကွာဆိုးလိုက်တဲ့ရုပ်ကြီးกว่าတော့ကြီးပါဘူးဒီမှာကြည့်အောင်နေခဏလေးဟောဒီမှာမနေ့ကဗီဒီယိုမှာခဏလေးအတ24 hour အတွင်းမှာကျွန်တော် 2600 watt ဆိုကျွန်တော်ထင်တယ်ည9:00လောက်ဆိုရင်2800လောက်ရှိမယ်ထင်တာပဲခန့်မှန်းတာဗောနော်ပြီးကြတဲ့လူတွေ2600ကျော်လဲကန်ကောင်းကြပါစီလို့ဒီကနေ့ဆူတောင်းပေးလိုက်ပါတယ်နောက်တစ်ခုကကျွန်တော်ဒီ Facebook မှာဗောနော်ကျွန်တော် Facebook မှာကအဲ YouTube ထပ်ပို့ပြီးတော့ပြောဖို့ကောင်းပါတယ်ဆိုတော့အဲ့ဒီဗီဒီယိုလေးကိုကျွန်တော်ဒီနေ့အတူတူကြည့်မှာဖြစ်ပါတယ်ဘာလို့ဆိုတော့ YouTube သုံးတဲ့သူတွေကတချို့ Facebook မသုံးတဲ့သူတွေလည်းများတော့လीဆိုတော့ဒါအဲ့ဒီလူတွေနဲ့အတူတူအဲ့ဒီဗီဒီယိုလေးကျွန်တော် YouTube မှာမတင်ထားတဲ့ဗီဒီယိုလေးကိုအတူတူကြည့်မှာဖြစ်ပါတယ်ဟာအဲ့လိုရောင်ပညာ popular နောက်နေတော့ဖြစ်ကုန်အဲ့ကျွန်တော်ဒီမှာဒီဟာပါကျွန်တော်လွန်ခဲ့တဲ့ last 1 hour t-shirt giveaway အဲပြီးမယ်တို့ဘာလို့ပေါ့နော်ဆိုတော့ဟာလေးပါနော်ဆိုတော့ကျွန်တော်ဘာရည်ကျင်လဲဆိုတော့အောက်မှာမန်နေရအရန်ကိုပဲရည်ရပါတယ်ပြီးတော့မှအဲ့ဒါလေးကိုကျွန်တော်တပုတ်ချင်းဖွင့်ပြပေးမှာတရားဆောရကျွန်တော်တက်ဆိုရကျွန်တော်တက်ဆိုရဆိုတော့ okay ဟောမေးလို့ကျွန်တော်နောက်မှကျွန်တော် reaction တွေလည်းပါသေးတယ်ဒီဟာလေးရင်ကြည့်တယ်ပဲနော်နောက်မှကျွန်တော် reaction ချောင်းဆိုတော့ okay လက်စခေါ်ညနော်အဲအားလုံးပဲမင်္ဂလာပါဒီဗီဒီယိုကတော့ကျွန်တော် give away ပေးမဲ့ဗီဒီယိုပဲဖြစ်ပါတယ်ဟုတ်ပါတယ်အဲ့ဒါတော့ကျွန်တော်ရဲ့ t-shirt logo t-shirt လေးတွေရဲ့ပြီးတော့ဘေးလွယ်အိတ်လေးတွေကိုကျွန်တော် give away ပေးမှာဖြစ်ပါတယ်ဆောင်းဝါတည်တယ်နော်ကျွန်တော်အင်းကြီးရတော့ကျွန်တော်ယူရီးယားသား account လေးတွေကိုကျွန်တော်လုပ်ပေးထားပါတယ်ကျွန်တော်ကိုယ်တိုင်လည်းဝတ်ပါတယ်ကြိုက်ပါတယ်ကောင်းပါတယ်အဲပြီးတော့အိတ်လေးရပေါ့နော်ကျွန်တော် YouTube မှာတော့နှစ်ခေါက်ဟုတ်တယ်ကျွန်တော် YouTube မှာကျွန်တော်နှစ်ခေါက်ပေးပြီးပြီဒါ Facebook ကတော့ဒါပထမဆုံးပေးခြင်းပဲဖြစ်ပါတယ်เนาะ YouTube ကလူတွေဆောင်းဝန်းချစ်တယ်เนาะ YouTube ကလူတွေဆောင်းဝန်းချစ်တယ်เนาะတော့အဲလူချင်းမျိုးဘက်ကဗာလုတ်ပေးရမယ်ဆိုတော့ကျွန်တော်တို့အဲ post code ပေါ့เนาะအဲဒီသူများတွေလို့ share ဒီ public နဲ့ share ရမယ်လို့ပြီးတော့ number တွေမှတ်ရမယ်လို့ဗာတို့ကျွန်တော်အဲ့ဒါတွေကျွန်တော်မကြိုက်ပါဘူးအဲ့တော့ကျွန်တော်လည်းပြေပေါ်ရှင်ရှင်သမားဆိုတော့ကျွန်တော်ကို follow လုပ်ထားတဲ့လူတွေကလည်းပြေပေါ်ရှင်ရှင်တိုက်ကိုကြိုက်တယ်လို့ကျွန်တော်ယူဆတယ် okay အဲ့ဒါကြောင့်မလို့လူချင်းဘက်ကလုတ်ပေးရမယ်စီကန်လေးတစ်ချက်ပဲရှိပါတယ်အဲ့ဒါဗာလဲဆိုတော့ကိုယ့်ကိုအဲဗီဒီယိုကင်မရာနဲ့ပေါ့နော်ဗီဒီယိုကိုယ့်ကိုဗီဒီယိုရိုက်ပြီးတော့ဖုန်းနဲ့ဗီဒီယိုပြန်ရိုက်ပြီးတော့ကျွန်တော်တို့ဗာပြောရမှာဟာမေးဆွိမေးမေးဆွိမေးစိမပွေးခိုက်မေးစိမွေးမွေးမွေးမေးစိမေးစိမေးစိမပွေးခိုက်နော်ဟိုအဲ့ဒါလေးကိုအဲကိုယ့်အကိုရိုက်ပြီးတော့ကျွန်တော်ရဲ့ကွန်မန့်အောက်မှာမှတ်ပေးပါကိုယ့်အကိုရိုက်ပြီးတော့ไอ้ทิดแต่สกะลงโตเดียวได้ย้ายลูกอาเซมะเปียวชิดเด้สวยเราเราโกไอ้มาชื่อได้ลูกจีมีบ่าดิตะอูลีดิอดอดิได้บ่าปูดอดิบัวดอดิโพดิบัวดิเนี่ยอีดาสุยายวนแม่แลวนกันซ้ําหนูแลยามาดิเราบ่าแล้วซะเราอะไรนี่จี้พี่แล้วเรายีจินโลบ่าเรานอกตานี่กูไปยีนี่တော့กูตะก็พะย่าตะก็รู้ล้วยลานี่กูแลเปลี่ยนพี่တော့จี้จินโลบ่าเอซิซิပြောมาบ่กูเนาะได้บ่ล่ะมิซิบ่มิซิဘောမင်္ဂပြောကြည်စိတ်ကူးနဲ့တည်းပြောကြည်အဲ့ဒါကြီးဆောက်ဝန်းကြီးရဆောက်ဝန်းထောက်တာနော်အဲ့စကားလုံးကြီးဘာကိုပြောယူကောက်ကိုရည်ကြီးနေတယ်ဟာမင်းခရိုင်မေစီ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 မကွေးခိုင်နော်အဲ့တော့နည်းနည်းခက်မြန်မြန်လေးမေစီမေစီဟောမေစီမေစီမကွေးခိုင်နော်အဲ့ဒါလေးမြန်မြန်လေးပြောပြောရှင်းရှင်းလေးအဲကျွန်တော်ရဲ့ဒီဗီဒီယိုရဲ့အောက်မှာအဲ့ဒါလေးကိုနော်အဲ့ဒါလေးကိုအကူအကူဗီဒီယိုရပြီးတော့ဖြစ်ဖြစ်ကိုဘော်ဒါတွေနဲ့ဒါရှက်လို့အတူတူရပြီးတော့ဖြစ်ဖြစ်ကိုယ့်ရဲ့မိသားစုဦးလေးတွေနဲ့အတူတူပဲရပြီးတော့ပဲဖြစ်ဖြစ်ဘယ်လိုဗီဒီယိုဖြစ်စေပါအဲကျွန်တော်ထင်တော့5 second လောက်ဆိုတာနဲ့ရပါအဲ့ဒါလေးကိုမှတ်ပေးပါပြီးတော့ number လေးကတော့အဆင်ပြေတာလေးရေးခဲ့ပါနော်ဒီခေါင်းစဉ်လေးကတော့အဆင်ပြေတာလေးရေးခဲ့ပေးပါအဲ့ဗီဒီယိုပါတဲ့မှန်ထားတဲ့လူတွေကိုပဲကျွန်တော်အင်ကြီးလေးတဲ့ဟုတ်တယ်နော်
င်းကြီးလေးတယ်ရဲ့ကျွန်တော်ဘေးလွတ်အဲ့အနက်ရောက်လေးဆယ်လုံးဆွတ်စုပါအောင် Facebook မှာကျွန်တော်14လုံးဖောက်ပေးမှာနော် Facebook မှာ14ခုကျွန်တော် YouTube မှာ14ခုဖြစ်ပါတယ်ဆိုတော့အဲဟိုရှေးရှေးဟိုလောင်းလောင်းကိုတွေကအပိခဲ့တဲ့လူကြီးကျူးကျူးများကြီးတင်ပါတယ်လို့နော်လမ်းမှာမတွေ့စင်တယ်တိကျလမ်းမှာတွေ့ကျွန်တော်ဖတ်နန်းတက်လို့ဖြစ်ပါတယ် YouTube ကလူတွေကတော့ကျွန်တော်ဖောက်ပြီးရောပါပြီဆိုတော့အားလုံးပဲမေးဆွေးမွေးစေမပွေးကိုက်အဲ့မှန်တယ်ကမားလည်းဘာဖြစ်တယ်မလားအားလုံးပဲပြောပေါ့ပေါ့နော်ဆိုတော့အားလုံးပဲကျေးဇူးများကြီးတင်ပါတယ်ဝင်ရောက်ကဆမ်းကြမယ်လို့လည်းမျှော်လင့်ပါတယ်အဲဒီ post ကို share ကြရလဲမလို့ပေါ့အဲ့ဒီ comment လေးပဲလမ်းငယ်ပေးပါအဲ့ဒီကနေ share မယ်ဆိုလဲကောင်းတာပေါ့နော်ကိုပို့တိုင်းထဲမှာတခြားလူတွေဒီ comment တွေထဲမှာကြီးကြီးလူတွေအများကြီးတွေ့မယ်ဆိုရင်လည်းအားလုံးပဲပြောရီကူးဆက်တာပေါ့နော်ဆိုတော့ဒါပါပဲနော်အားလုံးပဲမေးစွေးငွေးစွေးမွေးဘာကြီးကြီးခဏလေးအဲ့ဒီ post တော့ပါတအားကြီးရလူတွေအများကြီးရှိတယ်မျိုးခဏလေးဒီမှာဝင်လောက်ပြီးတော့ဒါဝင်မှန့်ပေးကြပါတယ်ဒါကျေးဇူးများကြီးတင်ပါတယ်လို့နော်ဘေးမေးစမေးဘေးမေးစဝေဝေကအနေနဲ့ခဏလေးတခြားမှာဟိုဦးလေးတယောက်ရှိတယ်ငါအဲ့ဦးလေးကိုငါတိတ်ကြိုက်တာအဲ့ဒီမှာဒီမှာဒီမှာစီဝေစီဝေစီဝေဒီဝိုးပွေခွေးဒီဟာရောဟိုဒီ Facebook သုံးနေဆိုရင်အဲ့အောက်မှာသွားပြီးတော့လည်းမန်းပြီပါ YouTube မှာလည်းမန်းလို့ရပါတယ် Facebook မှာလည်းမန်းလို့ရပါတယ်အဲနှစ်ခုစလုံးသွားပြီးတော့လူတူနေတယ်ဆိုရင်တော့ကျွန်တော်ပြောပေးပါလူတူတယ်ဆိုရင်တော့တခြားတယောက်ကိုပေးလိုက်ပါတော့ကျွန်တော်ဒါအရန်ချစ်ဖို့ကောင်းပါတယ်မန်းပေးကြတဲ့လူတွေကျေးဇူးများကြီးတင်ပါအဲဒီဘေးလည်းမိုက်တယ်မင်းစီငွေဝေးတိုင်းမင်းစီမင်းစီငွေဝေးကန်အာရင်တော့အာရင်ဆိုတော့ okay နည်းနည်းဒါ reaction လက်ကြံလေးဆက်မယ် reaction လက်ကြံလေးဆက်မယ်ဒါကိုလူတွေက reaction မပိုင်မပြီးပြပြောဒါခွတ်ဒီမှာအာစီတောက်မယ်မူးမယ်ပူလာရင်ပန်ကကျိုးလေးထိုးရရင်အေးဝမယ်ဒါကတော့ဆက်လိုက်မိညိပြီးသားဩဆက်လိုက်လားဟုတ်လားဒီမှာ jelly တုံးလေးတွေ jelly တုံးဒီမှာထမောင်ရက်တွေဒါတော့ဟာကောင်ဒါတော့ကမ္ဘာနာယီစင်အဲအမအတဲပုံအတောင်မှတက်ထားတာမပြန်ခိုင်းမဲ့ပြောင်းမှဆိုလို့ကြောက်စုချတာလားအဲရောက်မိုက်တယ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 ်ဟိယဒီဟာလေးကနည်းနည်းကြပြားဆန်တယ်နော်ဒါတော့ကမ္ဘာနာယီစင်အဲအမအတဲပုံအတောင်မှတက်ထားတာမပြန်ခိုင်းမဲ့ပြောင်းမှဆိုလို့ကြောက်စုချတာလားအဲဟုတ်ဒါတော့ကျွန်တော်တို့စက်ပြီအချိုးရတစိမ့်ဖြစ်ပါတယ်ဒီမှာဒီချောက်ကဟာတော့မစ္စရာဘိန်းကာတွန်ကားတွေကအယုတ်ကလေးဖြစ်ပါတယ်။ပြောင်းတတ်နေတာပဲနော်။ဒီပြေဆော့ဖို့ကြားကွက်။မင်းတို့နေကျွန်တော်နဲ့ချစ်တာအပြစ်လားမမီ။အပြစ်လား။မမီမှာချစ်တတ်တဲ့နှလုံးသားမရှိဘူးလား။ကျွန်တော်အခုလိုမျိုးချုံနောင်နေတာကျွန်တော်လုံးဝမကြိုက်ဘူးမမီ။ဖောက်လိုက်ရ။မင်းကမဆိုင်မုံပြီးမမီကိုပြန်ပြောနေရလား။ပြန်ပြောနေတာမဟုတ်ဘူးမမီ။ဖြစ်တင်တာနဲ့ဖြစ်စေချင်တာကိုပြောပြနေတာ။မမီလုံးဝမတရားဘူးဗျာ။ဒီလောက်ပြောနေရကြတယ်။ကဲဟာ။အော်ဆောင်းပါเนาะဒီ narration မှာလဲသူ့ပညာနဲ့သူ့ဟာနဲ့သူ့တွေ့လားဟိုအတန်နဲ့တေးဥဆောင်တယ်ဆောင်းမိုက်တွေပြောရတာနှစ်ယောက်စလုံးမန်းတွေနဲ့ကျွန်တော်နဲ့ချစ်တာအပြစ်လားမမီမမီမှာချစ်တတ်တဲ့နှလုံးသားမရှိဘူးလားကျွန်တော်အခုလိုမျိုးချုံနောင်နေတာကျွန်တော်လုံးဝမကြိုက်ဘူးမမီဟာဖောက်လိုက်ရမင်းကမဆိုင်မုံပြီးမမီကိုပြန်ပြောနေရလားပြန်ပြောနေတာမဟုတ်ဘူးမမီဖြစ်တင်တာနဲ့ဖြစ်စေချင်တာကိုပြောပြနေတာမမီလုံးဝမတရားဘူးဗျာဒီလောက်ပြောနေရကြတယ်ကဲဟာအော်မိုက်တယ်အော်ခဏလေးကျွန်တော်တပည့်ပြောချင်တာကျွန်တော် YouTube ကလူခဏစောင့်လာမသိရနော်မနှက်ဖန်တော့ဖြစ်ဖြစ်မနှက်ဖန်တော့သိကြပါတယ်မနှက်ဖန်ဒါမှမဟုတ်လေတပတ်ခါပေါ့နော်ကျွန်တော် YouTube ကတော့အဲ့ဒါမနှက်ဖန်တပတ်ခါမှာကျွန်တော် announce လုပ်ပေးပါမယ်ဘသူတွေပောက်တယ်ပောက်တယ်ဆိုတာကိုကျွန်တော်အရင်တော့လိုပဲတခါတည်း live ကိုကျွန်တော် record လုပ်ပြီးတော့အဲ့ဒီ video ကျွန်တော်ပြန်ပြီးတော့ upload လုပ်ပေးပါမယ်ဆိုတော့အားလုံးပဲကံကောင်းကြပါစေဒါပဲ